ဈာမခကြတာဘာကြောင့်လဲဆိုတဲ့အဖြစ်မရောက်နိုင်မီး तू စီမံကကိုကဲမှုညံ့လို့လားဘသူညံ့လို့လဲဆိုပြီးတော့မီးကသရမူတမီထောင်ထဲရောက်သွားတယ်အဲ့တော့တိုင်းစခန်းယုံကြီးကြတယ်ဗောနော်တိုင်းစခန်းယုံကြီးကြတယ်ဆိုတာဒါပထမဦးဆုံးဖြစ်ပြအဲ့တော့ကြံတဲ့ဘူလုပ်တွေလည်းဒါပြည့်ပြကာကွယ်တပ်ဖွဲ့တွေကလည်းဒီဟာနဲ့မလျော့တဲ့ဗောနော်ဒီဟာနဲ့မလျော့တဲ့တိုက်စစ်မျိုးပုံစံမျိုးရှိပြီဆိုရင်တော့ကောင့်တောင်းစပြီးတော့ပြောလို့ရပါတယ်ကျွန်တော်တို့ဗမာလိုပြောမှဆိုရင်မိသားရဲ့အစအကိုတကယ်ရောက်ပါစင်ငါတဲ့အရာနံပါတ်3အဆင့်ရှိတဲ့လာရှိုးအခြေဆိုင်ရှင်းမြောက်တိုင်းစစ်ဌာနချုပ်ကြတာဟာနေပြည်တော်ကစစ်ဘုတ်ချုပ်တွေအတွက်တော့ထိတ်လန့်စရာချင်းချောက်ခံရမှုကြီးတစ်ခုဖြစ်ပါတယ်။နှစ်ပေါင်း80ကျော်တည်ဆောက်ထားတဲ့စစ်တပ်အတွက်အခုလိုမျိုးအကြီးမားဆုံးဆုံးရှုံးမှုကိုကြည့်ခြင်းအဖြစ်မင်းအောင်လိုင်နဲ့စစ်ကောင်စီပြုတ်ကျဖို့နေရက်တွေရေတွက်လို့ရပြီဆိုတဲ့သုံးသပ်ချက်တွေလည်းထွက်ပေါ်လာပါတယ်။တိုင်းစစ်ဌာနချုပ်ကြီးတစ်ခုတစ်လအတွင်းကြာရှုံးရတဲ့အဓိကအကြောင်းရင်းတွေအပါအဝင်တော်လည်းတပ်ဖွဲ့တွေရဲ့စီရင်ပြမှတ်တွေဆက်လက်ပြီးတော့ဘယ်ကိုဥတည်မလဲဆိုတာတွေနဲ့ပတ်သက်ပြီးစစ်တပ်ထဲမှာနှစ်ပေါင်း20တာဝန်ထမ်းဆောင်ခဲ့သူလက်ရှိမှာလည်းစီရင်သုံးသက်ချက်တွေရေးသားနေတဲ့စီဒီအန်တပ်အရာရှိဗိုလ်ကြီးစင်ရော်ကိုဆက်သွယ်မေးမြန်းထားပါရယ်ဘိုးရဲ့ပထမဆုံးမေးချင်တာကဒီယာမခရဲ့တမိုင်းကြောင်းပေါ့နော်ဒီယာမခရဲ့တည်ရှိမှုကစီရင်အတွက်ဘယ်လောက်ထိအရေးကြီးတယ်ပြီးတော့စီရင်မှာဒီယာမခဘယ်လောက်ထိဗျူဟာမြောက်တဲ့ဌာနချုပ်ဖြစ်လေခမ ्या ဟုတ်ကဲ့ရှားပြောက်ကတော့ဒါဆရာတော်လည်းတည်ပြီးသားပေါ့နော်ဒီစစ်ရင်ငါစင်ရဆိုရင်နာမတော်ခုမြောက်တိုင်းစစ်ဌာနချုပ်တစ်ခုပေါ့ပြီးတော့တတိုင်းရင်စစ်ဌာနချုပ်တတိုင်းရင်စစ်ဌာနချုပ်ဆိုတာကျွန်တော်တို့82နှစ်တိုင်ခဲ့ပြီပေါ့နော်82နှစ်ရှိတာဒီတိုင်းစစ်ဌာနချုပ်ရဲ့တတိုင်းပြီးတော့ဒီစစ်သားတိုင်းကပေါ့နော်စစ်သားတိုင်းပြောစမှတ်ရှိတဲ့ဟာရှိတယ်ကျွန်တော်တို့ဒီနေဝင်းနေရှမ်းမြောက်မှာစစ်တိုက်ဘူးလားပေါ့နော်ရှမ်းမြောက်မှာစစ်တိုက်ဘူးလားဘာလို့လဲဆိုတော့ရှမ်းမြောက်ကကျွန်တော်တို့အင်းကြီးနိုင်ငံကြီးနဲ့ဆီဆက်မှုကလည်းရှိနေရတယ်အဓိကအဲ့တစ်ဖက်နိုင်ငံကိုစေရရရင်ဆိုင်ထားတဲ့တိုင်းစစ်ဌာနချုပ်တစ်ခုပေါ့နော်အဲသူ့ရဲ့သူ့မှာရှေ့တန်းကြတာဆိုလို့ကျွန်တော်တို့မကြခင်ကကြတော့တဲ့ဒါကဆာလောက်ကင်ဒါကဆာလောက်ကင်ပြီးရင်ဒီရှေ့တန်းအကြဆုံးစစ်ဌာနချုပ်ကရှေ့မြောက်တိုင်းစစ်ဌာနချုပ်ပဲဖြစ်ပါတယ်အဲအဲ့တော့ဒီရှေ့မြောက်တိုင်းစစ်ဌာနချုပ်ဒီကျွန်တော်တို့ဒီတရုတ်နယ်စပ်ပေါ့နော်တရုတ်နယ်စပ်ကနေဒီဝင်လာနိုင်တဲ့စေရရဆိုရင်ဒီတရုတ်တွေရဲ့ကျူးကျော်စစ်တကယ်လို့ပြပါကျူးကျော်စစ်ဖြစ်ခဲ့ရင်ဒါကာကွယ်ထားမယ်ဒါပထမဦးဆုံးစစ်ဌာနချုပ်ဆိုပြီးတော့ဒါပြောလေပြောတာလည်းရှိပါတယ်အခုလာရှိုးကစစ်ဌာနချုပ်ကျသွားပြီဆိုတဲ့အခါကျတော့လေစစ်ရေးချိန်ခွင်ရှာရဆိုရင်ဒီမန်လေးမှာရှိတဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်တို့နောက်ဒီနေပြည်တော်စစ်ဌာနချုပ်တို့ဆိုရင်စစ်ရေးရစတင်ပြီးတော့ချင်းချောက်ခံရတဲ့သဘောမျိုးတက်ရောက်ပြီလားခင်ဗျအဲဟုတ်ကဲ့ကျွန်တော်တို့အပခမန်လေးပေါ့နော်နန်းတွင်လပခကိုတော့ဒါချင်းချိုင်သွားပြီဒါပေမဲ့ဒီလိုမျိုးပြည်ပြည်ပေါ်မှာချိန်ချောက်နိုင်မှုအတွက်အဲကျွန်တော်တို့ပြည်ဦးလွင်ကိုချိန်ကုပ်ယူနိုင်မှုတို့ပါလေပြည်ဦးလွင်ကိုမရသေးရင်တော့ဒါကျွန်တော်တို့လောက်ဘခနန်းတွင်ကိုဒါချိန်ချောက်နိုင်တယ်လို့ပြောလို့မရသေးဘူးအဲနောက်တစ်ခုကကျွန်တော်တို့ဒီ1027အခုဒုတိယအတုပ်ပေါ့နော်ဒုတိယအတုပ် episode 2မှာကိုပဲသူတို့ရဲ့စင်ရေးရီမန်းချက်ပေါ့နော်သူတို့တိုက်စစ်ဆင်နေတဲ့စင်ရေးရီမန်းချက်အနေထားကိုပဲရှမ်းမြောက်ကနေသူကရှမ်းတောင်ရှမ်းတောင်ကနေကရင်နီပေါ့နော်ကရင်နီဘက်ကနေမှနေပြည်တော်ကိုချိန်ချောက်လို့တဲ့အနေထားရှိအဲ့တော့အခုကျွန်တော်တို့ကလာရှိုးရသွားပြီဆိုတော့လာရှိုးမှာဒီပူပေါင်းတပ်တွေကခြေကုပ်ယူလို့ရတယ်။ဒါပေမဲ့လာရှိုးကိုခြေကုပ်ယူပြီးရင်သူတို့လမ်းတွေဆက်ပြီးတော့ဖွင့်ရမယ်။အဓိကကအခုစစ်တပ်တုံးနေတယ်ပေါ့နော်။နောင်ချိုဘက်ကနေတွားတဲ့တောင်ခမ်းနန်းလမ်းရဆောက်ကိုတွားတဲ့အင်တော်ကြောက်ကူလမ်းပေါ့နော်။အင်တော်ကြောက်ကူလမ်းပြီးတော့ကျွန်တော်တို့ကိုဘက်ရှမ်းရှိအလဲပိုင်းနဲ့ဆက်သွယ်ထားတဲ့ကျွန်တော်တို့ခိုလမ်းပေါ့နော်။ခိုလမ်းအဲတန်ရန်မိုင်းရှူးခိုလမ်းအဲအဲ့ဒီဘက်ကဒါဆက်ပြီးတော့မာမိတ်တွေအနေနဲ့ကာဒီကာဝေးတပ်ဖွဲ့တွေနဲ့ပေါင်းတဲ့ကိုကန်မာမိတ်ညောင်တွေအဖွဲ့နဲ့အဲ့ဘက်နန်းချောင်းတွေသူတို့ရှင်းလင်းမှုလုပ်သေးတယ်ဒီလမ်းညောင်းတွေကိုလည်းအခုစကားစကားလည်းသူတို့ကပြန်လဲဆိုးမှုနိုင်မှုလုပ်လာတဲ့အနေအထားရှိအဲ့တော့ကျွန်တော်တို့တိုက်ပွဲစီနောင်ချိုကြောင်မဲပေါ့နော်နောင်ချိုကြောင်မဲကိုစကားစကားလည်းပြန်လို့ခြင်းတယ်ဒီနောင်ချိုကြောင်မဲပါကြသွားရင် sorry ကကျွန်တော်ပြောတဲ့အင်းတော့ကြောက်ကူလမ်းကြီးဒီအောက်ရှောက်ကျွန်တော်တို့ရက်ဆောင်တောင်ကြီးကလော့အဲအဲ့ဒီအမှာတစင်ကျွန်တော်တို့ကရင်နီတဲကိုရောက်သွားမဲ့အနေထားပေါ့နော်ဒါကစစ်ကောင်စီကလည်းမြင်တယ်ဒီမာမိတ်ဖွဲ့တွေကလည်းဒီလမ်းကြောင်းကိုဖောက်လို့တယ်အဲ့တော့မန္တလေးကိုတိုက်မယ်ဆိုရင်တော့မှပဲစစ်ရေးအနေထားအရမာမိတ်ဒီဘက်ကအကျိုးမြတ်နေအဲ့တော့ရှမ်းမန်းစစ်စင်ရေးလို့ဆိုထားရလည်းရှိတယ်မန္တလေးကိုဝိုက်ပြီးကမှကျွန်တော်တို့အခုတွားနေတဲ့စင်ဘူးမရိယာဘက်ကနေစကိုင်းဘက်ကိုပြူမလားဒါမှမဟုတ်ကျွန်တော်တို့ဒီအေယာဝေပြည့်အရှိဘက်ကအနောက်ဘက်ကပေါ့နော်အဲ့အရှိဘက်အနောက်ဘက်ကမှာဥပဒီဘက်ပေါင်းပြီးတော့ဒီထိုးစစ်တွေလှုပ်လာမယ်ဆိုရင်တော့
ူပေါင်းဖွဲ့တွေဘက်ကနေအကျိုးများရှိမယ်အခုလာရှုံးကြသွားပြီဆိုတဲ့အတွက်တကယ်တမ်းဆိုရင်တော့လာရှုံးကြသွားရင်တော့ရှမ်းမြောက်တစ်ခုလုံးတက်ကတက်တယ်အော်တိုပေါ့နော်အော်တိုကိုပဲလက်ဟိုလက်လက်ချတော့ဒါမဲ့စစ်တပ်ကတော့ဒီလိုလက်လက်ချမဲ့အစီအမံမရှိဘူးပေါ့နော်မူဆယ်လဲလက်လက်ချတာမရှိသလိုပြည်ပေါ်ကတက်တယ်လည်းရှိနေတော့မရှိရဲပြီးရင်ကျွန်တော်တို့ကြံနေတဲ့တန်ရန်ပေါ့နော်တန်ရန်တို့မန်ကတ်တို့ကမှလည်းအခြေချစစ်ပြူဟာတစ်ခုရှိနေသေးတယ်။အဲအဲ့ဒီတက်တရားလည်းစုပ်ဖွာသွားခြင်းမရှိဘူး။ဆိုတော့စီးရင်ချိန်ဝင်အရာဆိုရင်တော့စစ်တပ်ကလုံးဝသူတို့ငယ်နေရောအနေထားရောနောက်ဆုတ်လိုက်တာပေါ့နော်။လာရှုကိုသူတို့စိတ်ချလိုက်ပါ။လာရှုကိုစိတ်ချလိုက်ပြီ။ဒါပေမဲ့ sorry ကကျွန်တော်ပြောတဲ့နောင်ချူပဲနောင်ချူကြောင်မဲရဲ့ကျွန်တော်တို့တန်ရန်မန်ကတ်ဖက်ချမ်းရဲ့ကိုဆက်ပြီးတော့မဟာမိတ်တပ်တွေဒီရှမ်းတောင်ဘက်ကိုရှမ်းလေဘက်ကိုဝင်မလာနိုင်အောင်ဒါကာမယ်လို့ကျွန်တော်တော့မြင်မိပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ပြီးတော့လာရှိုးစစ်ပွဲမှာပြန်ကြည့်လို့ရှိရင်လေစစ်တပ်ကနေပြီးတော့ဒီအမြင့်ဆုံးစစ်လက်နက်တွေသုံးဆွဲခဲ့လားပေါ့နော်ဒီသူ့မှာရှိတဲ့အရင်းမြစ်တွေသုံးဆွဲပြီးတော့မှရှုံးသွားတာမျိုးလားဒါမှမဟုတ်ရင်ဒီအကန့်အသတ်နဲ့တိုက်ခဲ့ရလို့ရှုံးသွားတာမျိုးလားခင်ဗျာပြောရမယ်ဆိုတော့ဆရာအမှန်တိုင်းပြောရရင်ကျွန်တော်တို့1027 episode 1လောက်တောင်မှပဲစစ်တပ်က fire power ကိုသူတို့သုံးခွင့်မရလိုက်ဘူးပေါ့နော်သုံးခွင့်မရလိုက်ဘူးလာရှိုးတိုက်တဲ့အချိန်ကတလားတိတိကြလာရှိုးကိုစတိုက်တဲ့အချိန်ကတလားတိတိကြဒါပေမဲ့စစ်ကောင်စီကဒီလာရှိုးကိုတိုက်တော့မယ်ဆိုတာလေသူတို့ဒီနောက်တစ်ခါပြန်တိုက်ရင်လာရှိုးကို PNL ပဲတိုက်တိုက် MNDA ပဲတိုက်တိုက်ကျွန်တော်တို့ AA နဲ့ပေါင်းပြီး၃ဖွဲ့လုံးပဲတိုက်တိုက်လာရှိုးကိုတိုက်မယ်ဆိုတာသိတယ်။အဲ့ဒီတိုက်မဲ့နေတာမှာကျွန်တော်တို့စစ်ရင်အဖြစ်တင်းမှုမလုပ်နဲ့စစ်ရင်အဖြစ်တင်းမှုဆိုလို့ကျွန်တော်တို့သိရသိသလောက်ပေါ့နော်သိသလောက်ပါလေအဲ့ဒါပါပဲအစားခဆက်နေဆိုတာအခုဒီမိုးလဲရေတဲ့ကြမှာပါလာပါပေါ့နော်မိုးလဲရေတဲ့ကြမှာပါလာတာရန်ကုန်တိုင်းအခြေစိုက်တဲ့တိတ်ပြီးတော့စစ်မတိုက်ဘူးတဲ့ဒီစစ်ပြည်ပေါ်တစ်ခုပဲရှမ်းမြောက်မှာပို့ထားနိုင်တယ်။ကြံနဲ့သူတို့ကထပ်ဖြစ်တာမရှိဘူးပေါ့နော်။လူဝင်ရမရှိတာပါပေါ့။အဓိကကလူဝင်ရမရှိတာပါ။ကျွန်တော်တို့ခန့်ပြင်မယ်ဆိုရင်ဒီ MND ပထမဦးဆုံးတိုက်လာတဲ့အချိန်မှာကျွန်တော်တို့ drone နဲ့အင်အားသုံးပြီးတော့တိုက်တယ်။လက်နက်ကြီးနဲ့အနီးကထုတ်ပြီးကမှတိုက်တဲ့အနေအထားမှာသူတို့တွေဘန်လာဆောက်ဖို့အချိန်လေးလတတိယအဲ့ဘန်လာတစ်လုံးမှသူတို့မဆောက်ဘူး။စိတ်မဝင်စားတာနဲ့ပါ။အရေးတဲ့အကြောင်းနဲ့ကြားခါမှာကျွန်တော်တို့စာလာအိတ်တွေလာပေးတယ်ဆိုတာဒါတော်တော်နောက်ကျသွားပြီအဲ့အချိန်မှာဘာမှမမီတော့ဘူးနော်ကျွန်တော်ဘယ်လိုပြောရမလဲရေတွေရောက်ခါမှာဘာမှကယ်လို့မရတော့နောက်ပြီးရေချောင်းတက်ခဲမှုကလည်းသူလာရှုမြို့တဲကူလောက်တာထဲသူလောက်ကင်ကိုပဲတော်တော်လောက်တယ်လောက်ကင်ကိုတော်တော်ပြီးတော့လောက်တယ်အဲကျွန်တော်တို့တခါတည်းကြရင်လည်းကုတ်ခိုင်မှာလောက်တာနဲ့တွေ့လိုက်မိတယ်ပေါ့နော်အဲသူကအရင်စနစ်ဟောင်းပေါ့နော်အရင်စနစ်ဟောင်းကအဲလောက်ကင်မှာကုကန်တက်တဲ့ဌာနချုပ်ရှိဌာနချုပ်ကပဲသူကတော်တော်တိုက်တယ်ဆိုတဲ့အနေထားအဲ့ဒါအမှားသွားပြီသူတို့ရဲ့တမယိုးချစ်ယူပါအတွေးကောပြီးတော့သူတို့ရဲ့ရရှိတဲ့ထောက်လိုင်းရဲ့တရင်တွေမှားတာပေါ့ထောက်လိုင်းရဲ့တရင်တွေမှားတော့ဌာနချုပ်ပါဌာနချုပ်ပါဆိုပြီးတော့သွားတိုက်ဒါပေမဲ့ MND တက်တဲ့အနေထားအခုစစ်ကူတွေလာတဲ့အနေထားကိုကျွန်တော်ကြည့်လိုက်ဖုန်းဝီတွေနဲ့တာတာပဲယူနီဖောင်းတော်မှာပီတီပေးဆုံးမဟုတ်ဘူးကျွန်တော်တို့ဗမာစစ်တပ်နဲ့အရန်กว่าအဲ့တော့သူတို့ဒီမထင်မှတ်တဲ့နေရာမှာသူတို့စုဖွဲ့ထားပြီးသားဖြစ်တယ်အရန်တက်ကောကျွန်တော်တို့ဒီစစ်တိုက်မဲ့တက်နေပါပြီးရင်သူတို့ရဲ့အင်အားတွေကိုဒီခေတ်သစ်စစ်ပွဲရဲ့အနေထားလူလဲပြီးတိုက်တယ်လို့တော့ကျွန်တော်တို့ကတော့ထင်တယ်သူတို့ကအဲမူရစီဝါရီ30ပြီးတိုက်တယ်လို့တော့ပြောတာပေါ့နော်စစ်တပ်ကတော့ဒါရှုံးရင်ပြောနေကြဒါပေမဲ့လူလဲပြီးတိုက်တယ်ဘာလို့ဆိုတော့ဥမာကျွန်တော်တို့တက်မဟာ611ပေါ့နော်တက်မဟာ611က3ရက်တိုက်တက်မဟာ611နိုင်နေချက်စီရှုံးနေချက်စီပြန်ဆုတ်မယ်နောက်တစ်ခါကဝင်လာအဲ့တော့ဒီလိုမျိုးအရန်တက်နဲ့ကျွန်တော်တို့လှည့်ပြီးတော့တိုက်တဲ့အနေထားမှာဒီတိုက်တဲ့စစ်သားတွေကဖရက်ဖြစ်တာပေါ့နော်စစ်မပန်းဘူးပေါ့နော်စစ်မပန်းဘူးတက်တွေကလက်ဆက်တယ်တက်တွေလက်ဆက်တဲ့အနေထားမျိုးနဲ့ကိုကကခံစစ်ပေါ့နော်ဒီဗမာစစ်တပ်ကကောင်တွေကပိတ်ထူတယ်ခံတယ်အထက်ထဲမှာနေထိုင်ပြီးတော့နေဖေးချိန်လာထုတ်မလဲဆိုတာမသိရအဲ့မှာမစားမတော့တနေကုန်ထိုင်ပြီးတော့နေရတဲ့အချိန်ကြီးကျင်းမှာဒါကွာသွားတာပေါ့နော်ဒါကွာသွားတာအဓိကကသူတို့စစ်မပြေစင်နိုင်တာစစ်မပြေစင်နိုင်တဲ့ပြီးနောက်တစ်ချက်ကဘာလဲဆိုတော့ဒီရမခအတိုင်းထဲမှာရှိတဲ့အရာရှိစစ်တီးကအခုနောက်ပိုင်းပေါ့နော်ဟိုအရင်တော့ရမခဆိုတာတကယ်စစ်တိုက်တဲ့သူတွေပါတကယ်စစ်တိုက်တဲ့တစ်ဖက်တိုင်းရင်းသားလက်နက်ကိုင်နေရတာဒါလေးစားရတဲ့စစ်ဗိုလ်တွေစစ်သားတွေအများကြီးရှိခဲ့တယ်ဆိုတာတိုင်းရင်းသားတွေကိုလည်းလက်ခံပါဒါမဲ့အခုနောက်ပိုင်းဖြစ်လာတဲ့အနေအထားကျွန်တော်တို့လာရှုပ်ရောက်ရင်ဘေးဝင်ခိုင်လဲပေါ့နော်အနေအထားပြည်သူစစ်တွေနဲ့ပေါင်းတယ်ပြည်သူစစ်တွေနဲ့ပေါင်းပြီးတော့သူတို့ငွေရပေါက်ဂျာလန်ပေါ့နော်ဒါတွေပဲရှာနေတာဆိုတော့သူက professional စစ်တပ်မဟုတ်တော့ professional သူစစ်တိုက်မှုစိတ်ဝင်စားဘူးစစ်တိုက်မှုစိတ်ဝင်စားဘူးအဲဂျာမဟာကိုရောက်ရင်ခွင်တဲ့ဘူးမူဆယ်ဘက်ကိုသွားထိုင်ရမလားဟောဘေးကိုသွားရမလားပေါ့နော်အဲ့လိုအတွေးတွေအများကြီးရှိဒါအတွေးတွေအများကြီးရှိဆိုတော့ကျွန်တော်ခံမှန်းပြီးပြောတာမဟုတ်ဘူးအဲကျွန်တော်တို့နဲ့အတူတာဝန်ထမ်းဆောင်မှုတဲ့သူတွေအဲအဲ့ဒီကိုရောက်သွားတဲ့အနေအထားတွေမှာဒါကျွန်တော်တို့ဆိုရှယ်မီဒီယာတွေမှာလည်းမြင်နေရတာရှိတာပေါ့အဲကြောင့်မို့တကယ်တကယ်တိုက်လာတဲ့အချိန်မှာဘာမှသူတို့တွေပြင်ဆင်ချိန်မရလိုက်ဘူးပေါ့ပြင်ဆင်ချိန်ရရသားနဲ့
ရတာတော့နေလာရတယ်ဒါပေမဲ့မတိုက်တော့ပါဘူးကွာတိုက်လဲနေနေလာမှာပေါ့ဆိုတော့အဲ့လိုမျိုးအတွေးမျိုးတွေနဲ့ဖြစ်ပြီးတော့တကယ်တကယ်တမ်းတိုက်လိုက်တဲ့အချိန်မှာတိုက်စစ်ဌာနချုပ်ကြီးတခုလုံးကဒါတလအတွင်းအလွဲသားကူကြတယ်နောက်ဆုံးစစ်မှုချုပ်တွေပါလက်နဲ့ချပါလက်နဲ့ချတော့မဟုတ်ပါဘူးအဖမ်းစည်းခံရတဲ့အနေအထားမျိုးထိတာရောက်လာတာတော့ပဲပြောပြရစီကြဟုတ်ကဲ့ဟုတ်ကဲ့အခုလိုမျိုးခြေမုံမခံရခင်ပေါ့နော်လိုက်ရှော့ဌာနချုပ်ရဲ့အခြေအနေကဒီလုံးဝကိုထောက်ပို့တက်တည်းရဲ့ဖြတ်တောက်ခြင်းကိုခံလိုက်ရတာမျိုးလားဟိုဘယ်လိုမျိုးလဲခင်ဗျအဓိကတော့ကျွန်တော်တို့ alloc စီပေါ့နော် sorry ကပြောတဲ့ id logistic alloc alloc စီလမ်းကြောင်းတွေကိုဖြတ်တောက်ခံလိုက်ရတာပါတယ်ကျွန်တော်တို့နောင်ချိုပြင်းဦးနဲ့နောင်ချိုဘက်ကနေလဲလာရှိကိုသွားလို့မရအောင် mnd ရေးပိတ်ထားတယ်တန်ရန်ဟိုရလမ်းခွဲမှာလဲပိတ်ပြီးသားအဲ့တော့ငကိုရှိပြီးသားတက်တယ်ဒီလာရှိပတ်ချာလဲမှာရှိနေပြီးသားတက်တယ်ပဲဒီကျွန်တော်တို့တိုက်တဲ့အချိန်မှာခန်းနိုင်တယ်နောက်ပါစစ်ကူပေါ့နော်ထပ်ဖြစ်တက်တယ်မရောက်နိုင်တော့စာခစနစ်ဆိုရင်ဒါကြည့်လိုက်ပါဒါအမှန်တမ်းဆိုတာစာခစနစ်ဆိုရင်တို့တကယ်တကယ်မူတဲ့ရေထဲမှာသွားခိုင်းနေမရောက်ဘူးနောက်ဆုံးစစ်ကူသွားရတဲ့တာဝန်စီဆုံးပုဂ္ဂိုလ်တတ်မှတ်မှုပေါ့နော်စာခမှုတောင်မှပဲကိုယ့်ဘာသာကိုဆူဆိုက်လုပ်သွားရတဲ့အနေအထားမျိုးတွေဂျင်းနဲ့ကြက်ထဲရောက်ခါမှာတို့လွတ်တာတကယ်တမ်းဆိုရင်တို့ရဲ့ဒီထောက်ဖို့ရေးလမ်းကြောင်းတွေကိုတို့တွေအရင်အများအားစစ်ဆေးနေတယ်ဒါပေမဲ့အပြစ်ပြောတာမဟုတ်ဘူးတို့ကိုတနာအပြစ်ပြောတာမဟုတ်ဘူးတို့ကိုတနာတို့မှအဲ့ဒါလုပ်ဖို့ကိုလူလည်းမရှိပြီးရင်အပေါ်ပိုင်းမှာလည်းမင်းအောင်နိုင်ကိုယ်တိုင်ကစည်ရေးကိုစိတ်ဝင်စားအောင်စည်ရေးကိုစိတ်ဝင်စားအောင်သူ့အုပ်ချုပ်ရေးနိုင်ငံရေးကိုပဲသူအာရုံရောက်နေတာအဲ့တော့အောက်ကလူတွေကလည်းမင်းအောင်နိုင်မှာလုပ်ချင်ရလုပ်နေတာသူတို့လည်းသူတို့ကစည်ရုံးရုံမှာနေတဲ့လူတွေကထွက်တိုက်ရတဲ့လူတွေမဟုတ်အဲ့တော့ဗဇက်ကပဲဒါလုံတော့ဒါလုံတော့ဆိုတော့ဖြည်းဖြည်းနောက်ရောက်လိုက်လံပြီးစစ်ဆေးတာမျိုးတွေမရှိတော့အဲ့လိုမျိုးပေါ့နော်ပြီးဆက်လွယ်အမိန်ပေးခဲ့တာကိုတိုင်ရင်ကိုလုံချုံအောင်လုပ်ဆိုတဲ့အနေထားနောက်ပိုင်းကျွန်တော်တို့ဒီတိုင်ရင်ဌာနချုပ်တွေမှာစစ်တီဆိုတာစေကနန်းတော်သားလောက်ပဲရှိတယ်တန်းသားရဲမေတီနဲ့ပတ်ချလဲ run နေရတဲ့အနေအထားမျိုးတွေပေါ့နော်အဲ့တော့လူကြီးလာစစ်တယ်စစ်တဲ့အချိန်မှာဆိုရင်တော့ကိုဘက်ကလူခေါ်ထဲလိုက်ဒီဘက်ကလူခေါ်ထဲလိုက်ပေါ့နော်သူတို့လည်းညာနေမှတော့ဒီလူရှိတယ်ဆိုတဲ့ပုံစံမျိုးနဲ့လှုပ်တာအဲ့တော့စစ်မှုချုပ်တွေကအခုညာညာရောပေါ့နော်သူတို့လူတွေသူတို့ကညာတာကိုကြိုက်တယ်အောက်ကလည်းညာလိုက်နေအဲ့လိုမျိုးဖြစ်တာဒါပေမဲ့စစ်တိုင်းမဲ့ကိစ္စညာလို့မရဘူးသူတို့လည်းငယ်ရားနေဒီလိုညာလိန်ညာပြီးတော့ဘူချုပ်ဖြစ်လာတာဒါကျွန်တော်တို့လည်းညာခဲ့ရတာအဲ့ညာတဲ့ဟာကိုသူကပြည်တိဖြစ်နေတာလိုက်ပြီးမစစ်ဆေးတော့ဘောနော်အဓိကအဲ့ကျွန်တော်တို့ထောက်ဖို့လမ်းကြောင်းတွေကိုသူတို့မစစ်ဆေးခဲ့လို့မပြင်ဆင်ခဲ့လို့ဒါကြောင့်ကြာဆုံးရတဲ့အချိန်မှာအလင်းမြန်ကြာဆုံးရတဲ့အချိန်မှာဒီအချက်ကအရေးတကြီးပါပါတယ်ဗျာဟုတ်ကဲ့နောက်တစ်ခုကကြတော့စစ်တပ်ကိုထောက်ပြနေတဲ့အဖွဲ့တွေရှုမြင်တာကြတော့လေဒီမျိုးပြစစ်ကိုတက်ကအတွေ့အကြုံမရှိဘူးပေါ့ဒါကြောင့်မလို့သူတို့ခံလိုက်ရတယ်ပြီးတဲ့ခါကျတော့အသက်အရွယ်ရလဲကွာဟမှုတွေရှိတယ်ပေါ့နော်ဒီတော်လည်းတပ်ဖွဲ့တွေဘက်ကကြတော့အသက်အရွယ်တွေငယ်ရွယ်တယ်ဒီဘက်ကကြတော့အသက်အရွယ်အိုမင်းသွားတယ်ဆိုတဲ့အခြေအနေတွေနောက်တစ်ခါကြတော့နီးပညာဆိုင်ရာပေါ့နော် drone လို့ကိစ္စတွေမှာကိုယ့်ဘက်ကဘာမှဟိုပြန်ပြီးတုံ့ပြန်နိုင်တာမျိုးမလုပ်နိုင်ဘူးပေါ့ဒီချက်တွေကြောင့်ကျသွားတယ်ဆိုပြီးတော့မှအသုံးသက်ကြတယ်လေဒါကရောဘယ်လောက်ထိမှန်ကန်မှုရှိလဲခင်ဗျာကျွန်တော်တို့လည်းပြောခဲ့တယ်ပေါ့နော်မြူရင်းတိုင်ပွဲပေါ့မြူရင်းတိုင်ပွဲမှာကျွန်တော်ဘာမှစစ်တပ်ကလုံးဝအတွေ့အကြုံမရှိကျွန်တော်ပြောခဲ့တယ်အတွေ့အကြုံလုံးဝမရှိဒါမဲ့ပထမတစ်ကြောမှာပေါ့နော်ကျွန်တော်တို့2000ဆက်ချလောက်ကထင်တယ်လောက်ကန်ချစ်သေးတယ်လောက်ကန်ချစ်တဲ့အချိန်မှာစစ်တပ်ကကျွန်တော်တို့အလင်းအမြန်ပဲကျွန်တော်တို့မန်လေးလောက်ကနေပေါ့နော်အခု MND အဖွဲ့တွေတုံးနေတဲ့ဒီ4 week ကားတွေပေါ့နော်အဲ့တော့ဂရန်တိုက်က4 week ကားတွေနဲ့မန်လေးကနေတောက်လျှောက်ကျွန်တော်တို့ရေမော်တင်ပြီးတော့စစ်ကူတွေပို့တယ်ခရီးကနေပို့တယ်ဘုံတီတွေပို့တယ်အဲ့တော့ MND ရဲ့အိမ်ပြန်ခကြီးအဲ့တော့ဆခဲ့တာပေါ့နော်အဲ့မှာ MND ရို့တက်လန်သွားတယ်ဒါမဲ့အဲ့ဒီတစ်ချိန်မှာပဲကျွန်တော်တို့မျိုးရင်းတိုက်ပွဲရှိခဲ့ဒါမှမဟုတ်အဲ့မျိုးရင်းတိုက်ပွဲကိုလည်းကျွန်တော်တို့တင်နန်းကျောင်းတွေမှာတက်ပြီးတင်ကားလာပေါ်ထုတ်တယ်။နောက်တစ်ချိန်မှာမျိုးရင်းတိုက်ပွဲတွေဖြစ်လာရင်အတွေ့အကြုံရှိဖို့အများကြီးလိုတယ်။မျိုးရင်းတိုက်ပွဲမှာကတကယ်တကယ်တမ်းကစစ်တပ်ကမျိုးရင်းတိုက်ပွဲဟာကိုဒီအာဏာသိမ်းပြီးကာလမှာနည်းနည်းပြီးခေါင်းမိနေတယ်။ဒါအမှန်တမ်းပြောတာ။ငယ်ငယ်လေးပြီးခေါင်းမိနေပြီ။ဘာလို့လဲဆိုတော့ကျွန်တော်တို့တခြားအများတို့ဘာတို့ဘက်မှာမျိုးတွေရွာတွေထဲမှာဝင်တိုက်ရတဲ့အနေအထားရှိတယ်။အဲ့လိုအနေအထားမျိုးတွေနဲ့ဆိုတော့တိတ်တော့မဆိုင်တော့ဘူးပေါ့နော်။မဆိုင်တော့ဘူးဒါပေမဲ့စောလေးကပြောတယ်ဒီအသက်အရွယ်ကြီးရင်ချင်းပေါ့နော်အသက်အရွယ်ကြီးရင်ချင်းဆိုတော့အမှန်လေဘာလို့လဲဆိုတော့အသက်ကြီးတဲ့သူတွေလောက်ပဲကြံနေကြတာပေါ့နော်60ကျော်လောက်အဓိကကဘာဖြစ်လဲဆိုတော့ဆရာခစ်သစ်စစ်ပွဲရဲ့နည်းပညာသူတို့လိုက်မမီကျွန်တော်တို့ပြောသလိုပေါ့နော်ခံခွာချီတိုက်ဆိုတဲ့ဒီတမယိုးကြစစ်နည်းပြူဟာကိုပဲကျွန်တော်တို့ဒီဖန်တရားတရားလောက်လာခဲ့တာအခုခစ်သစ်စစ်ပွဲရဲ့အနေအထားတရင်ရတယ်လူဝင်ရနဲ့လာချက်ချင်းဘာမှကျွန်တော်တို့လူဒါတာတစ်တစ်တွေပါလောက်နေတော့စစ်တပ်ကပြောနေတယ်ဒါတာတစ်တစ်တွေပါမလုံဖုံးတစ်ချက်ဆက်မယ်ဘီနီယာမှာပါရှိတယ်ဒရုန်းဘီနစင်တက်မယ်ကိုကေကနေခောက်တယ်ဘီနီယာမှာဘန်ကလည်းမြင်နေရတယ်အဲ့ဒီဒဏ်ကိုအဲ့ဒီခစ်စ်စစ်ပွဲရဲ့ပုံစံကို
လိုက်မမိတာခေတ္တစစ်ပွဲတောင်မခံနိုင်ဘူးမြို့ရင်းတိုက်ပွဲကိုသူတို့တွေမကြင်ရဘူးပြီးရင်ကျွန်တော်တို့သတင်းဆုံးသွားရရှိမှုမရှိတာပေါ့နော်အဲ့အခြေ၃ချက်ကအဓိကထားပြီးတော့ဒါအ мян ကြာဆုံးရတဲ့အချက်ပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဘူးနောက်ဆုံးမေးချင်တာကတော့လေအခုလိုမျိုးဒီအကြီးမားဆုံးဆုံးရှုံးမှုကိုကြည့်ခြင်းအဖြစ်မင်းအောင်လှိုင်နဲ့စစ်ကောင်စီပြုတ်ကြဖို့နေရက်တွေရေတွက်လို့ရပြီလားခင်ဗျအဲ့လိုအခြေအနေတက်ရောက်နေပြီလားအခုကတက်ရောက်ပြီလို့ပြောလို့ရဟိုကျွန်တော်ဗမာလူအသေးပဲပြန်ရမယ်ဆိုတော့ဆရာမိသားရဲ့အစရောက်ပြီမိသားရဲ့အစရောက်ပြီပေါ့နော်အဲဘာလို့လဲဆိုတော့ကျွန်တော်တို့ဒီလိုဖြစ်လိုက်တဲ့အဖြစ်ကဒီဇာမခကြတာဘာကြောင့်လဲဆိုတဲ့အဖြစ်မင်းအောင်လှိုင်မေးဘာကြောင့်လဲဆိုတဲ့အဖြစ်မင်းအောင်လှိုင်မေးအခုဒီသူ့အဝါမှာပေါ့နော်သူစီမံကကကိုကဲမှုညံ့လို့လားဘသူညံ့လို့လဲဆိုပြီးတော့မေးကသရမူတမီထောင်ထဲရောက်သွားတယ်အဲ့တော့ဒီဟာကြီးကကျွန်တော်ဒီတိုင်းစခန်းယုံကြီးကြတယ်ဗောနော်တိုင်းစခန်းယုံကြီးကြတယ်ဆိုတာဒါပထမဦးဆုံးဖြစ်ပြအဲ့တော့ကြံတဲ့ဘူချုပ်တွေလည်းကတွေ့ပြတွေ့ပြတော့ဒီဘူချုပ်တွေကလည်းငါလည်းတချင်ကြရင်ဒီလိုမျိုးတော့အဖြစ်မခံနိုင်ဘူးအဲ့တော့သူတို့အချင်းချင်းပြန်ပြီးတော့အခုကအာနာလုဒါအချင်းချင်းဒီမင်းအောင်လိုင်းရဲ့အောက်ချီမှာအာနာလုနေတဲ့ဖြစ်စဉ်တွေပဲရှိသေးတယ်သူတို့ကလည်းအာနာတိတ်လာနိုင်တယ်ပေါ့နော်တိတ်လာနိုင်အောင်လည်းဒါကျွန်တော်တို့ကဆက်ပြီးတွူးသားဒီလိုသူတို့တွေစစ်ရှုံးတာများလာနေပြီသူတို့အာနာတိတ်မှုအခွင့်အရေးများလာနေပြီပေါ့အဲ့တော့ဒီဟာကိုလည်းစောင့်ရမယ်ကျွန်တော်တို့ပြီးရင်ကာကွယ်ရေးတပ်ဖွဲ့တွေကလည်းဒီဟာနဲ့မလျော့တဲ့ပေါ့နော်ဒီဟာနဲ့မလျော့တဲ့တိုက်စစ်မျိုးပုံစံမျိုးရှိပြီဆိုရင်တော့ကောင့်တောင်းစပြီးတော့ပြောလို့ရပါတယ်ပြောလို့ရပါတယ်ကျွန်တော်တို့ဗမာလိုပြောမှဆိုရင်မိသားရဲ့အစအကိုတကယ်ရောက်ပါ